စကိုင်းတိုင်းဒဇယ်မြို့နယ်ကပောင်ကျရွာကိုဩဂုတ်26ရက်နေ့ကစစ်ကောင်စီတပ်ဖွဲ့ဝင်တွေအင်အားအလုံးရင်းနဲ့ဝင်ရောက်စီးနင်းကလူနေအိမ်တွေကိုဖျက်ဆီးမိရှို့တပ်ဖြတ်မှုတွေပြုလုပ်နေတာကြောင့်ကြောက်လန့်ပြီးထွက်ပြေးနေတဲ့ရွာသူရွာသားတွေကိုစစ်ကောင်စီတပ်တွေတွန်းတင်းရှာဖွေပစ်ခတ်ခဲ့ရာဩဂုတ်29ရက်နေ့ကတအုပ်တည်ဆုံးပြီးတအုပ်ပြင်းထန်စွာဒဏ်ရာရရှိခဲ့ပါတယ်။ကပောင်ကျရွာနောက်ဘက်3မိုင်ကွာတဲစုမှာတင်းချောင်နေတဲ့အသက်30ဝန်းကျင်အရွယ်ကိုမွေးဆွေဦးဟာဝမ်းပိုက်တန်းတက်ထိမှန်တည်ဆုံးခဲ့ပြီးဒီမှာဖြစ်သူဟာလက်မှာအပြည့်ထန်ဒဏ်ရာရရှိခဲ့ပါတယ်။မင်းသားနေတဲ့ချိန်မှာဝင်လာတယ်ပြော။တမင်းသားနေချိန်မှာဝင်လာတော့သူအကုန်လုံးပြီးတော့ဘောနောစူသားကြီးလာပြီ။သူကလည်းလမ်းပြမှာလေ။အဲ့တော့အကုန်လုံးထပ်ပြပါရော။သူကလာပြီးဆိုတော့အကုန်ထပ်ပြနေပြော။ကုန်းထပ်ပြတဲ့ခါမှာလည်းသူကပြစ်လိုက်တယ်ပေါ့။စူသားကကုန်းထပ်ပြတဲ့ခါပြစ်တော့လေ။ပြစ်တော့ဟာဖြီးသွားတယ်သူကဖြီးသွားတယ်။အဲ့မှာဘိုက်မှမှန်တယ်လို့ပြောနေတာကိုသူရှိဘိုက်မှမှန်တယ်ကျွန်တော်ဒီမှာတော့လက်မှန်မှန်နဲ့အလုပ်ကြည့်ချင်တယ်လို့ဆိုကြတော့လက်နဲ့ဖက်လို့ဆိုကြပါတယ်။ကပောင်းကျရွာဟာဆရာနာရှင်စံကျင်မှုအကောင့်နဲ့နေရာဖြစ်လို့စစ်ကောင်စီဟာခုနှစ်ကြိမ်မြောက်ဖြစ်ဩဂုတ်လ26ရက်နေ့မနက်9နာရီမှာဝင်ရောက်စီးနင်းခဲ့တာပါ။ရွာသားနှစ်ဦးပြစ်ခတ်ခံရပြီးတဦးသေဆုံးတာတဦးဖမ်းခံထားရပါတယ်။ဩဂုတ်လ29မှာစတင်ပြီးစစ်ကောင်စီတပ်ဖွဲ့ဝင်တွေဟာရွာနောက်ဘက်မှာရှိတဲ့တောတောင်တွေမှာထွက်ပြေးနေတဲ့ဒေသခံတွေကိုတောင်းနှင်းရှာဖွေပြစ်ခတ်နေကြောင်းဒေသခံတွေကပြောပါတယ်။ဒီလမ်းဒီချင်းလမ်းဒီပြည်မီကြာမလမ်းဒီချင်းသဘွေတရားနေနဲ့ပေါ့ဒီသားစုကလည်းသဘွေတရားဖြစ်နေ။တော့အားဒီလည်းဒီတလေးဆန်နေလဲသူတုံးရရှိပြီးရေလည်းမကောက်ရဘူးစာလည်းမစရအောင်ဒီတခါတော့သာသနာမကိုမကောင်းကြီးအိမ်ကြီးကိုလည်းချင်းတော်တည်းနဲ့ဖြတ်ရိုက်ခွာမင်းရှိုးတဲ့အင်္ဂါရှိကိုဆိုတော့ကြွားပြန်ရမှတောင်မှဘလို့နေလို့နေရမှတောင်မှမသိကပောင်းကြရွာတွင်စစ်တပ်ဝင်ရောက်စီးနှင်းရှာဖွေမှုဟာဒီတခါဟာရက်အကြုံဖြစ်ကြောင်းဒေသခံတွေကပြောပါတယ်ကိုယ်လေးတွေအရင်ကတုန်းကတော့ပြောလို့ဒီ6ခေါက်ခုနှစ်ခေါက်မြောက်မှာတ냐ရီဒီပုံပြန်ထုတ်သွားကြတယ်ဒီတခါတော့ဒီမှာနှစ်ညရှိရွာကိုရှင်းနေတော့ထိုင်လန်ရှာဖို့ဖြည့်စီစားတော့နေကြတယ်ဒီကတော့တော့မှရှိတဲ့နွားရီသာဝတ်ဒီသက်ကက်ဒီသက်ဒီအမှသူလူရှင်နာရီဒီလိုတုံနေကြတာကြည့်ရတဲ့မှာတဆွဲထားတဲ့စစ်သားတွေဟာနေအိမ်တွေကိုဖျက်ဆီးတာမိရှို့တာအိမ်တိုင်းတွေကိုတစ်ပြက်လွှားစမ်းတဲ့တိုက်ဖြတ်တာတွေလွတ်ဆောင်နေတယ်လို့မျက်မြင်တွေကိုကိုကပီးမြမနောင်းကမြင်မြင်ခဲ့တဲ့ရွာကန်လေးဦးကတီးပြပါတယ်ခင်ဗျာ။